အားလုံးမင်္ဂလာပါခင်ဗျာ iOra Rico Channel ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့တော့ကျွန်တော်တို့ငါ့ကိုဗီဇရွက်နဲ့ချက်ပြသွားမှာဖြစ်ပါတယ်ခင်ဗျာအဝင်ပစ္စည်းတွေကတော့ငါဗီဇရွက်ခရမ်းချင်းဒီစက်တုံဖြူစက်တုံနီစနွင်းတဲ့စိတ်ဖူးမြေရုပ်ဒီစိန်မကြီးဒီတို့ပဲဖြစ်ပါတယ်ခင်ဗျာဒီစာရွက်ဟာဆိုရင်ငါနဲ့ရန်ကိုလိုက်ဖို့ရှိပါတယ်ဒီစာရွက်ကိုကျွန်တော်တို့လက်ကတင်းပြီးမှလိုက်ပြီးတော့ခုနေတာဖြစ်ပါတယ်ခင်ဗျာကဲငါလည်းရောက်လာပါပြီငါကိုကြီးခုန်လေးချစ်ပလီစာတွေထုတ်သန့်ရှင်းလုပ်ဖို့ကျွန်တော်ဦးလေးကတောင်းဝန်ယူလိုက်တာဖြစ်ပါတယ်ငါကိုင်းနေတော့မှမီတွေမီဆွဲသွားအောင်တူပြီးတော့မီကိုပြိုးထားမှဖြစ်ပါတယ်ငါကိုဖားအနေငယ်စနင်းမုတ်အနေငယ်နဲ့နေပြီးတော့နတ်ထားမှာဖြစ်ပါတယ်ကဲစနင်းတက်လေးတော့တူရအောင်စနင်းပင်ရှိရတော့ခမောင်မင်းစားတဲ့ချိန်စနင်းတက်ခိုက်စားရရတယ်ကျွန်တော်တန်းနေပြတယ်ဒီလောက်နေထားလို့ဆိုလောက်ပါပြီဒီကြီးတွေတောင်းတော့အောင်ဆက်စားစီတော့ပါမယ်မြေုပ်ဒီစက်တုံဖြူစက်တုံနီစနင်းတဲ့စိတ်ဖူးမကြီးဒီအကုန်ရောထောင်းမယ်ချိန်ထဲမှာပဲဗီဇရွက်ကိုရည်တည်ချစေအရင်တွေကိုဖယ်ပြီးတော့အနုကိုပဲယူထားပါမယ်ထောင်းထားတဲ့အစာပလာတွေကိုငါးထဲကိုထက်ရန်ချင်ဒီထက်ပြီးရင်အယောင်တင်ထည့်ပါမယ်စားဟင်းချုံမို့အနေငယ်စီထည့်ပါမယ်ပြီးနောက်ငမ်းပြားကြီးအနေငယ်ထည့်ပါမယ်စီအနေငယ်ထည့်ပါမယ် က
ပြီးရင်အရသာနန်းဆသွားအောင်အထက်အောက်တိချလေးနေပေးပါမယ်ပြီးရင်အိုးချက်ကိုထည့်ပြီးတော့ချက်ပါတော့မယ်မိမိကြတဲ့ဦးမိမိအဆင်ပြေတဲ့ဦးနဲ့အသုံးပြုလို့ရပါတယ်ရေအနေငယ်ချင်းပြီးတော့လည်းထည့်မယ်စုံစည်းရေကိုလည်းထည့်ပါမယ်ကဲမိတဲ့အဆင်ပြေဖြစ်ပြီဆိုတော့ဘူမီပေါ်ဝတ်တဲ့အမလေးကိုခဏစောင့်လိုက်ကြရအောင်ဝါးအနံမွေးနေရောပဲဒီချိန်မှာမှဒီစာရွက်ကိုထည့်ပါမယ်ဒီစာရွက်ယူသွားအောင်နှာလေးပြန်ဖုံးထားပါတန်ကလည်းဆွဲဆောင်နေပြီဘိုက်ကလည်းစားနေပါပြီဗျာဒီစာရွက်လည်းနူးပြီဆိုရင်တော့ဘူကိုချလိုက်ပြီးတော့လွေးတော့မယ်ဗျာငါပြီးဆက်ရွက်ဟင်းတစ်ဖက်ရပါပြီခင်ဗျာအားလုံးတူတူစားကြဖို့အတွက်ဖိတ်ခေါ်ပါရခင်ဗျာ